กูสไลน์อะไปเนี่ยสามอ่ะเนาะกูสไลน์ก็คู่มาตั้งไงยิ้มพี่เต้ตุ๊ดเดียวเนี่ยต้องอย่างเราใช้ไปขันยาเราใช่ไหมกองลูกพาลูกไปยามเลยมีนี่เกล้าจ้ากูนักอะไรให้ที่ตัวเกล้ากูนักอะไรงาโก้อะพี่มันทุบไปไหนเลยยาบาร์แต่เกล้าใช้ไปขันยาบีหม้อส่วนนี้ปูบีกงสงลาละจ้าน้องเฮ็ดยาเราจ้าต้องขันไหนมาไม่ตีอุ้ยสูบีเปล่าเนี่ยเกล้ากูสไลน์เลยตัวยังมีมีปัญญาชี้สเกลไม่ไล่บีกูนักอะไรงาสายเนี่ยมาขันนี่บีใช้ไปทาราโก้อะเท่ากับพี่สิจันโอกะอะพี่งาคุณยี่เป็นไหมท่าสู้กูนักอะไรเนี่ยจะคุยยาบีมาเปล่ากระโดดบุลูสูบีเปล่าเลยอะลูเปล่าบีโร่กูนักอะไรไม่มาหน้าไม่มีชีเดียวมาละงาเม่งกูหน้ามีเป็นไหมเมื่อแรกงาโก้หน้ามีเปลี่ยนเบสูบีเตียวเนี่ยเตียวอะพี่งาเลยหน้ามีเป็นไรบีกูนักอะไรคุณยี่โบปาลาลาซัสเกลก็ต้องมีว้ามีอะไรอะขันทักคู่เทมาร์โร่เป็นอะไรบุยอะกูนักอะไรเปล่าตัวเราจ้าไต่เป้าไม่สูบีเปล่าหนีจ้าไปกูสไลน์เลยอัทวาแรงกูชายเองแล้วมาดูตัวมีสีฟ้าวันเป็นนี่ตัดทุยายนี่เนี่ยมีมีตัวมอนสเตอร์กองนี่กูตัดบีอันมีมีตัวมอนสเตอร์สเกลเดียวยาชิเกลเอเทก้ามาเลนูตัวกองสเกลจ้ากูสไลน์เลยสกาเปียวลุยยาตัวบีอัทวาตัวกองว่าตัวยาชิตัวเกลตะการน่ายาวดอกกูเรียกวันอะไรลุยตัวยานั่นด้วยบีงาบาลุตุลุสกาเรียนาเลนี่อะไรฮาลุสุราจ้าปีนี้สเกลมอมีจ้ากูน้ำเลยเดียร์ยาลุยเนี่ยสกาเรียกนาเลลาลาลุเปียวထိုလူတုံးရောက်တဲ့ကတယောက်ကကိုပြောင်းနိုင်တဲ့စကေးကိုတုံးလိုက်တာကြောင့်ကိုစလိုင်းလဲငါသား SK တာရှိရင်ရှိသမျှစော်တွေအကုန်လုံးကိုလိုက်ချောင်းမှဆိုပြီးပြောနေခဲ့တယ်။အပြင်ရောက်လာတော့မင်းစာချက်ဘူးတတိုင်နဲ့တို့ပြီးအထက်ရတကောင်ကတမ္မာလုံးသူဒီယိုပါကိစ္စများရှိလို့ပါလဲလို့မေးလိုက်တယ်။ကိုစလိုင်းကလည်းငါလားဆိုပြီးနှုတ်ဆက်လိုက်တာအတန်ကအရင်ကျဲလို့နာကြောင့်မင်းစာတွေလည်းကြောက်လန့်သွားကြတယ်။အဲ့ဒါနဲ့ကိုစလိုင်းလဲဘာလို့လဲပါချလဲလို့မေးလိုက်တော့မင်းစာတကောင်ကအလွန်တမ္မာလုံးနဲ့မူစရာတကောင်လာနေတယ်ခံစားမိလို့လာကားခဲ့တာပါလို့ပြောကကိုစလိုင်းကိုတခုလို့တောင်းဆိုလို့ရမလားဆိုပြီးသူတို့နေထိုင်ရာကိုခေါ်ဆောင်သွားကရွာသူကြီးနဲ့တွေ့ဆုံစေခဲ့တယ်။ကိုစလိုင်းကဘာတောင်းဆိုချင်တာလဲမေးတော့ရွာသူကြီးကကျွန်တော်တို့ရဲ့ဖျားသခင်ကလွန်ခဲ့တဲ့တလားလောက်ကပျောက်သွားတာကြောင့်တခြားမွန်စတာစီကတိုက်ခိုက်ခံနေရတယ်လို့ပြောတယ်။ကိုစလိုင်းကဖျားသခင်ဆိုတာကိုနှကားကိုပြောတာလားမသိဘူးဆိုပြီးတွေးနေခဲ့တယ်။ရွာသူကြီးကသူတို့ကိုပြက်ခုကပင်မဲ့လဲအင်အားချင်းကွာခြားတာကြောင့်ကိုစလိုင်းကိုကူညီတားအောင်ကြောင်ပြောပြတယ်။ကိုစလိုင်းကငါကစလိုင်းတကောင်လေမင်းတို့ကိုကူညီနိုင်ပါမလားဆိုပြီးမေးတော့ရွာသူကြီးကတာမန်စလိုင်းတကောင်ကဒီလောက်များတဲ့ရောင်ဝါးကြီးထုတ်နိုင်မှာလဲလို့ပြောလိုက်တော့ကိုစလိုင်းလည်းမှော်မြင်နဲ့ကြည့်လိုက်တဲ့အခါမှာတော့တောင်ရံကျန်းတဲ့ရောင်ဝါးကြီးထုတ်ပြီးရှောက်သွားနေကြမယ်သိခဲ့ရတယ်။အဲ့ဒါနဲ့ကိုစလိုင်းလည်းရွာသူကြီးကိုမင်းတော်တယ်မောင်ပြူဘာညာတွေပေါ်ချော့လိုက်ပြီးရောင်ဝါးတွေကိုပြန်သိမ်းလိုက်တယ်။ရွာသူကြီးကသူတို့ကိုတိုက်ခိုက်တဲ့မွန်စတာတွေကမြေခွေးတွေဖြစ်ပြီးမြေခွေးတကောင်ကိုတော့မှမင်းစားစရောက်ဝိုင်းတတ်တော့မနိုင်နိုင်ဘူး။ဒီမှာရှိတဲ့သူရဲကောင်းကလည်းမြေခွေးတွေတက်လို့တည်ရတာကြောင့်ကျွာလဲခိုးကိုရမဲခဲ့ရတယ်လို့ပြောတယ်ကိုစလိုင်းကဒါဆိုမင်းစားသူရဲကောင်းကမနိုင်နိုင်မဲတည့်ရနဲ့ဖင်သွားရတာလားလို့မေးလိုက်တော့ရွာသူကြီးကမဟုတ်ပါဘူးသူ့အတက်ပေးပြီးတော့မြေခွေးတွေရဲ့တရင်ကိုပို့ခဲ့တာပါပြီးတော့အဖိုးရဲ့သားဒါကသူ့ညီလို့ပြောနေခဲ့တယ်ကိုစလိုင်းကလည်းဘာမှလိုချင်တာမဟုတ်ပေမဲ့တဘာဝဆန်သွားအောင်ဆိုပြီးစိတ်ထဲတွင်းနေကကိုစလိုင်းကငါမင်းတို့ကိုကောက်ွယ်ပေးရင်ငါကဘာပြန်ရမှာလဲဆိုပြီးမေးလိုက်တော့ရွာသူကြီးကရွာကိုကောက်ွယ်ပေးရင်ကိုစလိုင်းစီမှာတစ္ဆာခံပါမယ်ဆိုပြီးပြောနေတော့မြေခွေးတွေလာတိုက်တာကြောင့်ကိုနကားကူစားငါကကူညီပေးမယ်ဆိုပြီးကိုစလိုင်းလဲဆုံးဖြတ်လိုက်တယ်။အပိုင်းနှစ်ကတော့ဒီလောက်ပါပဲ။ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့ brother တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။နောက်ဗီဒီယိုမှာဆက်တွေ့ကြမယ်။